မကွေးတိုင်းဒေသကြီးတရရမြို့နယ်မြို့နယ်အစီအမံအုပ်ချုပ်ရေးအခွင့်အရေးဌာနဆိုင်ရာများမှဒေသခွင့်ပြုတုတ်တည်ရေးအတွက်ပြည်သူများနှင့်တွေ့ဆုံခြင်းအခမ်းအနားကိုနိုဝင်ဘာ20ရက်မွန်းလွဲတနာရီကတက်ထူကြီးကဖွင့်တော်ဒီကြောင်၌ဆောင်ရွက်ခဲ့ရာမြို့နယ်အစီအမံအုပ်ချုပ်ရေးအခွင့်အရေးများနှင့်ဒုတိယမြို့နယ်အုပ်ချုပ်ရေးမှုမြို့နယ်အစီဌာနဆိုင်ရာများစေရွာနေပြည်သူများတယောက်ခဲ့ကြပါတယ်။ အဆိုပါအခမ်းအနားတွင်ဒုတိယမြို့နယ်အုပ်ချုပ်ရေးမှူးကဒေသခွင့်ပြုရေးလုပ်ငန်းများဆောင်ရွက်နေရေးကျေးရွာနယ်ပြည်သူများမှာကျေးရွာခွင့်ပြုတုတ်တည်ရေးအတွက်တင်ပြသွားကြရန်ပြောကြားပေးခဲ့ပြီးမြို့နယ်ရပ်တက်ခွင့်မှုကဒေသခံကျင်းနေပြည်သူများလူမှုစီးပွားဘဝခွင့်ပြုစေရန်အတွက်အဓိကဖြစ်သည့်နယ်မြေတည်ငြိမ်အေးချမ်းရေးနှင့်ရပ်ရလုံခြုံရေးအလေးထားဆောင်ရွက်သွားရန်လိုကြောင်းကျေးရွာရမ်းမြေရပ်မများအ
ချင်းလေးဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့စားသုံးသူရေးရာဦးစီးဌာနလက်ရမည်စီမံခန့်ခွဲရေးနဲ့စီအင်းဦးစီးဌာနတို့မှသက်ဆိုင်ရာဌာနများအလိုက်ပြောကြားပေးခဲ့ရာကျေးရွာနေပြည်သူများကတင်ပြပေးမှုအပေါ်သက်ဆိုင်သည့်ဌာနများအလိုက်ပြန်လည်ပြောကြားပေးခဲ့ပြီးလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနမှနိုင်ငံသားစစ်ဆေးရေးကဏ္ဍနဲ့အင်အားစုလူဦးရေစည်းရင်းလွယ်ကူစွာပြုလုပ်နိုင်ရေးဆွေးနွေးပေးခဲ့ကအင်နာဆူစီရင်စရာများအားဆက်စည်ဆောင်ရွက်ပေးခဲ့ကြောင်းသိရပါတယ်ဒီသတင်းကိုတရုတ်ခရိုင်ပြည်ချာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရေကူးပေးပို့တာဖြစ်ပါတယ်ရှင်